မင်္ဂလာပါရှင် TVNO Times ရဲ့ပြည်ရင်းသတင်းတပုတ်ကိုတင်ဆက်ပေးပါမယ်။တန်လွင်တရားတာကိုကို2021-2022 6လဘန်နာရီနှစ်ကုန်မှာတရားကိုတဲ့လုပ်ငန်းအလုံးပြီးစီအောင်လုပ်နေတဲ့အတွင်မှာရှမ်းပြည်နယ်တောင်ပိုင်းလွိုင်လင်ခရိုင်ကွန်ဟဲမြို့နယ်အတွင်းမိထီလာတောင်ကြီးကျိုင်းတုံတာချီလေးလမ်းပေါ်မှာရှိတဲ့တန်လွင်မြစ်ကိုဖျက်ပြီးတည်ဆောက်နေတဲ့တရားသက်တန်လွင်တရားတာကိုရဲ့တရားကိုတဲ့တစ်ခုလုံးအပိသက်လုပ်ငန်းတွေကို2022ခုနှစ်ဧပြီလမှာပြီးစီးနိုင်မှုစောက်လို့ရေးဝန်ကြီးဌာနရဲ့တရားဦးစီးဌာနအနေနဲ့လှုပ်ဆောင်နေတယ်လို့သိရပါဗျ။လက်ရှိမှာတရားတည်ဆောက်ရေးအတွက်တိုင်းနဲ့ပြည်နယ်အသီးသီးကကျွမ်းကျင်လုပ်သားတွေကိုခေါ်ယူထားတာဖြစ်ပြီးတော့ကိုဗစ်ကာလဖြစ်တာကြောင့်ကျန်းမာရေးဆောက်ရှောက်တာတွေလုပ်ပေးနေတယ်လို့သိရပါဗျ။ကိုဗစ်ကာလဖြစ်တဲ့ကြောင့်ကျွန်တော်တို့ကတော့အဓိကအခက်အခဲကတော့ကျွန်တော်တို့ကဒီကျွန်တော်တို့တရားလုပ်တာနဲ့တရားညာကျွမ်းကျင်လုပ်သားတွေအကုန်လုံးကကျွန်တော်တို့ကဟိုဒီကျွန်တော်ကျွမ်းကျင်လုပ်သားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကသက်ဆိုင်ရာဒီတိုင်းအသီးသီးကလည်းခေါ်ထားတာဖြစ်ပါတယ်ဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ကျန်းမာရေးကအရင်ကျွန်တော်တို့ကလေ့လာမယ်ပန်းဖြစ်ပါတယ်ကိုဗစ်ကာလဖြစ်နေတဲ့အတွက်သူတို့ရဲ့ကျန်းမာရေးဆောင်ရွက်မှုလုပ်တာတို့ပါလို့တဲ့ဒီကိုဗစ်ကတည်းကလည်းလည်းတဲ့နဲ့အရင်ကျွန်တော်တို့ကဆက်လက်လုပ်လုပ်ငန်းကောင်တယ်ပို့ပြီးတော့ဆက်လက်ကောင်တယ်အစီအမံပြည့်ဆောင်ရနိုင်မှုတော့ဆက်လက်လုပ်နေပါတယ်အဓိကစံတော်မှုကတော့ကျွန်တော်တို့ကဒီဟိုတခြားဒီချန်ပီယံနယ်တောင်ပိုင်းနဲ့ချန်ပီယံနယ်ခြေပန်းတွေမှာတော့ဒီကခက်ဟိုတောင်းရရတဲ့စေခေါ်မှုမျိုးပြင်းပြင်းထန်ထန်တော့မဖြစ်ပေါ်မဖြစ်ခဲ့ပါဘူးနော်ကျွန်တော်တို့ဒီပုံမှန်ပဲဟိုကျွန်တော်လက်ရှိအုပ်တွေကပုံမှန်ပဲဆက်ပြီးတော့ဆောင်ရွက်လုပ်ရတဲ့အနေအထားမှာပဲရှိနေပါတယ်ကြာကိုဗစ်ဖြစ်သွားတဲ့တော့ကြောင့်ကျွန်တော်တို့ကတိကျခက်ခဲပြီးတော့မဖြစ်ခဲ့ပါဘူးဟုတ်ကဲ့မှာကျွန်တော်တို့တာကော်ဒရာစီမံကိန်းကတော့ကျွန်တော်တို့2018ခုနှစ်ကျွန်တော်ဒီဧပြီလတရနေ့ရနေပြီးတော့စတင်ကောင်းတဲ့ပေါ်ဆောင်ရွက်နေပါတယ်မှာလက်ရှိအချိန်မှာတော့ကျွန်တော်တရားရဲ့အောက်ခြေအုပ်မြစ်ဖော်မိချက်လုံးကလည်းအလုံးတရားရတိုင်းတော့ဆောင်ရွက်ပြီးနေပါပြီ။အဲ့ဒါပြီးတော့ကျွန်တော်တို့ကအခုလက်ရှိကတော့ဒါရဆက်ဆက်ချာပူလေပန်းလုပ်ငန်းများကိုဆက်လက်ဆောင်ရွက်နေပါတယ်ဗျ။ဒီကျွန်တော်တို့အခုဒီလာမယ့်2021ကျွန်တော်တို့6လတန်တားရေးနှစ်မှာ6လတန်တားရေးနှစ်မှာတော့တန်တားရေးနှစ်အကုန်မှာတော့ကျွန်တော်တို့တရားရဲ့ဆက်ဆက်ချာလုပ်ငန်းကိုလေလုပ်ငန်းများအလုံးတရားရတိုင်းတော့ပြီးပြအောင်ဆောင်ရွက်နိုင်မယ်လို့မျှော်မှန်းနေပါ။မျှော်မှန်းပြီးတော့တည်ဆောက်နေပါတယ်ခင်ဗျ။အဲ့ဒီတရားကိုငကိုကရှိရဲ့ပေ980ရှေ့တန်လွင်တရာတာကော့အဟောင်းနဲ့ပေ90အကွာမှာတိဆောက်နေတာဖြစ်ပြီးပေ1150နီးပါးရှိတဲ့တန်ကိုကွန်ကရစ်တန်မဏိတန်ပေါင်းတရာမျိုးစားဖြစ်ပါတယ်။အဲ့ဒီတရာတိဆောက်နေတဲ့လမ်းကြောင်းဟာမြန်မာနိုင်ငံအလယ်ပိုင်းကတဆင့်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့တွေကိုဆက်သွယ်ထားတဲ့လမ်းကြောင်းလေးဖြစ်တာကြောင့်စီးပွားရေးအရေးပါတဲ့တရာဖြစ်ပြီးခန့်မှန်းတန်ဖိုးငွေကျပ်တန်ပေါင်း16,350ကုန်ကြမယ်လို့ခန့်မှန်းထားပါတယ်။တိဆောက်ရေးအတွက်လုပ်ငန်းတွေကိုပြီးခဲ့တဲ့2018ခုနှစ်ဧပြီလကစတင်ခဲ့တာဖြစ်ပြီးတော့ပနက်တော်တဲမင်္ဂလာကိုတော့2019ခုနှစ်ဇူလိုင်17ရက်နေ့မနက်မှာကျင်းပခဲ့ကြတာဖြစ်ပါတယ်ရှင်။